နမကြီးတယောက်ဆောင်နေအများကြီးပါဝင်ခဲ့ပေမဲ့အတော်လေးဖလုတ်သွားတယ်လို့ယူဆနိုင်တဲ့ Wonderland Movie ဘက်ကုတ်ကန်နဲ့စူစီတို့လိုမျိုးနမကြီးကောင်းဆောင်မင်းသားမင်းသမီးတွေပါနေတဲ့ပြင်ဒိုင်းယုံလိုမျိုး best name တွေပါဝင်နေတဲ့ Wonderland Drama ဟာမကြခင်တုန်းကပရိသတ်တွေအတော်လေးမျှော်လင့်ခဲ့ကြတာဖြစ်ပါတယ်။အထူးသဖြင့်ခင်မီနီးပညာတွေဖြစ်တဲ့ AI ပုံရိပ်တွေပါဝင်တယောက်ဆောင်နေတဲ့အချိန်ဟွာကြောင့်ဒီရုပ်ရှင်ဟာအတော်လေးကိုလူပြောများပြီးတော့နာမည်ကြီးနေခဲ့တာဖြစ်ပါတယ်။ဘက်ကုတ်ကန်နဲ့စူစီရဲ့လိုက်ဖက်မှုတွေပြင်ဇလန်ရိုက်ကူးထားတဲ့သူဖြစ်တဲ့ Writer ရဲ့ဇနီးထိုင်ဝမ်မင်းသမီးထိုင်ဝမ်မှာပါဝင်တဲ့အတွက်ကြောင့်ရုပ်ရှင်ဟာမထွက်ခင်ကတည်းကအတော်လေးလူပြောများခဲ့တာပါ။ဒီရုပ်ရှင်မထွက်ခင်မှာပဲ Huma ဟာတောင်ကိုရီးယားရဲ့ box office မှာဝဝက်ကွယ်အောင်မြင်ခဲ့တာကြောင့် Huma ကိုကြော်တက်နိုင်မဲ့ရုပ်ရှင်ဖြစ်လာမလားဆိုပြီးတော့အများကြီးမျှော်လင့်ထားကြပေမယ့် Wonderland ဟာကြော်တက်ဖို့ဖြစ်နိုင်တဲ့ပြင်အတော်လေး float သွားတယ်လို့တောင်ယူဆနိုင်တဲ့ရလဒ်တွေပဲရလာတာဖြစ်ပါတယ်။2019ခရစ်ကပြင်ဆင်လာခဲ့တဲ့ဒီရုပ်ရှင်ဟာအကြောင်းမျိုးမျိုးကြောင့် 2024 မှာပြသခွင့်ရခဲ့တာဖြစ်ပါတယ်။ဇက်ကမထုံးလွင့်ခင်ကလေးကတယောက်ဆောင်တွေရဲ့ promotion season တွေဇလန်းကအဓိကဆက်ကောင်နှစ်ယောက်ဖြစ်တဲ့စူစီနဲ့ပတ်ဖို့ကန်ရဲ့အတွဲပုံတွေကြောင့်ရုပ်ရှင်ဟာလူစိတ်ဝင်စားမှုကိုအတော်လေးရခဲ့တာဖြစ်ပါတယ်။ဒါပြင်ဇက်ကအချို့ပြပွဲတုန်းကနာမည်ကြီးအနုပညာရှင်တွေတက်ရောက်လာပြီးတော့ review ပေးတာတွေကြောင့်မှဇက်ကကိုအများကြီးမျှော်လင့်ခဲ့ကြတာပါ။ဒါပေမဲ့ရုပ်ရှင်ဟာ box office မှာ6သိန်းကျော်ပဲကြည့်ရှုမှုရှိခဲ့ပြီးတော့7မီလီယံတောင်မပြည့်ခဲ့ပါဘူး။ဒါပြင်ရုံကိုလာကြည့်တဲ့သူတွေအနေနဲ့လည်းအတော်လေးကြည့်နေအားရစရာမရှိတဲ့မှတ်ချက်တွေရှိနေပြီးတော့ဇလန်အကြောင်းအရာဟာရှုပ်ထွေးလွတ်ပြီးတော့ဇက်ကောင်များလို့နေဆိုတဲ့မှတ်ချက်တွေကိုပဲစက်တိုက်ရခဲ့တာပါ။ဒါပြင်ဘတ်ဂျက်ဝယ်1ဘီလီယံသုံးထားပေမဲ့ရုံတင်ရက်22ရက်ပဲရှိခဲ့ပြီးတော့ Digital Bounce ဖြစ်ကူးပြောင်းခဲ့ရတာပါ။အမှန်တော့တောင်ကိုရီးယားရုပ်ရှင်လောကဟာ Drama လိုမျိုးနိုင်ငံခြားပရိသတ်တွေများပြားလာခြင်းမရှိပါဘူး။ဒါပြင်ဘောင်းအဖစ်ဟာတကယ်ကြီးစုသူတွေပဲရှိတာကြောင့်နာမည်ကြီးမင်းသားမင်းသမီးတွေအနေနဲ့လည်းအခုလိုမျိုးရုံမာလူမဝင်နဲ့ဖြစ်ကြုံတွေ့ရနိုင်ပါတယ်။အခု Wonderland ရုပ်ရှင်ဟာဆိုရင်နာမည်ကြီးဒါရိုက်တာရဲ့ဆယ်နှစ်ကြာမှပြန်ရိုက်ကူးတဲ့လက်ရဖြစ်ပေမယ့်ထင်သလောက်အောင်မြင်ခြင်းမရှိခဲ့ပါဘူး။ဇလန်တိဆောက်ပုံနဲ့အကြောင်းအရာတွေကောင်းမွန်ပေမယ့်ဒါရိုက်တာရဲ့တင်ဆက်ပုံဟာရှုပ်ထွေးပြီးတော့ဇလန်အတွင်ဟောက်ကွက်တွေအများကြီးကိုဖြစ်စေခဲ့တယ်လို့ဆိုပါတယ်။ဒါပြင်စူစီနဲ့ပတ်ဖို့ကန်ဟာလည်းအဓိကဇက်ကောင်နေလို့ဖြစ်နေပေမဲ့စက်ခရင်တိုင်းနေလို့ပြီးတော့ဇက်ကြောင်းတွေအများကြီးဖြစ်နေရကြောင်းရှုပ်ထွေးကုန်တယ်လို့ဆိုကြပါတယ်။ဒါပြင်ကိုရီးယားပြည်သူတွေသိသဘောမကျတဲ့အချက်တွေမှာအဓိကဇက်ကောင်တယောက်ဖြစ်တဲ့ထိုင်ဝမ်ရဲ့အခန်းတွေဟာမလို့အပ်ဖဲရှေ့လျလွန်ပြီးတော့ရုပ်ရှင်ကိုနေရယူလွန်းနေဆိုတဲ့မှတ်ချက်တွေပဲဖြစ်ပါတယ်။ဒီရုပ်ရှင်ဟာအမှန်တော့ရိုက်ကူးတဲ့မင်းသားမင်းသမီးတွေကိုယ်တိုင်အများကြီးသဘောကျပြီးတော့အထူးသဖြင့်ပတ်ဖို့ကန်ဟာဒီရုပ်ရှင်အောင်မြင်မှုအများကြီးမျှော်လင့်ခဲ့တာကြောင့်အခုလိုရက်လက်တွေမကောင်းတော့ကိုပရိသတ်တွေကဝန်းနေခဲ့ကြတာပါ။ဒါပြင်တောင်ကိုရီးယားရုပ်ရှင်လောကမှာအောင်မြင်မှုဟာလည်းအတော်လေးခက်ခဲပြီးတော့ပရိသတ်အင်အားတောင်းယုံနေတယ်မဖြစ်နိုင်ကြောင်းသက်သေပြသွားတဲ့ရုပ်ရှင်ဆိုပြီးတော့ပါသတင်းတွေမှာဖော်ပြနေကြတာဖြစ်ပါရဲ့ရှင်။